อินเดียในเงินนิวเดลีมิวโรมาโนวินบาลาต้องเสียนี่ก็แต่ว่าชาติด้านในเงินยากมิวตมิมยานเนตูอินเดียในเงินยาวมามิวตมิดีก็แต่ว่าชาติมิวตมิมยานเนตแคนาดีก็เดลีตะกุดมาพิโลจินปางเกราพิปาร์เดลีตะกุดมาพิโลเคเรสุบะแคนามาไทยนีปอทิเบตบังกลาเทศที่ดินลิงานในเงินยามามิวตมิมยานเนตูมามิวตมิคุยลูกชาติมิยาปาวินเกจับปีตุ้ยซีนิยมุโกตะยาพิตาเกราพิปาร์เดIdentity, which is not a national identity, but a regional. Tawasha Mashi de Mutamiriga, Nenamate Matara Mashibene, Laya Bido, Chicken Yini Muri Pomodola Ao, Silo Muri Patara Pipi, a Mutamiri a poor Champa Muri Yetan Bido, Ninjane Nangani Pila Ao, the Botu Nicha Gopiatara Ni Pite, Lokana Muga Piotara Pipare. Tita Dinga Gosle, a Yatoya Jota Yaka di Kanama, the Yalare Nangan Didiga, Turun Nangama Pipuani, Mutami Queen, Tinigo, Tibia Sunikepi, Yijimu Kamya, Titi Chimian, Piovi Tinsaka Jabare. Tawasha Dita, Ninja, Dianata Yini, Democracy Tongana, Yu Yu, Piana, Mituni Jabare. Tawasha Mutimian Kanama.မြန်မာနိုင်ငံအနေနဲ့ပါဝင်ခဲ့ရမှုကိုဝန်တအားရပီတီဖြစ်မိကြောင်းမြန်မာနိုင်ငံမြို့သူမြို့သားအဖွဲ့ချုပ်တဘာပတိအဖွဲ့ဖြစ်သူမတင်းနေအောင်ကအခုလိုပြပြတာဖြစ်ပါတယ်အခုလိုမျိုးပေါ့အိန္ဒိယနိုင်ငံအမျိုးသမီးဖွဲ့တွေကနေပြီးတော့မှ OCB ကျင်းပတယ်ပေါ့နော်တာဝါရှဆိုင်ရာမြို့သူမြို့သားနေ့မှာကျမတို့မြန်မာနိုင်ငံအမျိုးသမီးတွေနေလဲပါဝင်တက်ခွင့်ရတဲ့ကြောင့်အများကြီးပဲဝန်တာတယ်ဂုဏ်ယူတယ်အခုလိုမျိုးပြောပေါ့နော်ဒီကျမတို့ပါတာဝါရှအမျိုးသမီးတွေထဲမှာထည့်သွင်းပေးခြင်းအပြင်ကျမတို့မြန်မာနိုင်ငံကအမျိုးသမီးတွေရဲ့ပေါ့နော်ဒီဂျမ်ဟိုအကြံဖတ်မှုကိစ္စတွေကိုဆောင်ရွက်တဲ့နေရာမှာကျမတို့ကအထူးကြံမဟုတ်ပဲနဲ့ပေါ့နော်အခုတာဝါရှတစ်ခွင်လုံးကအမျိုးသမီးတွေကကျမတို့နဲ့အတူတူသွေးစည်းညီနွတ်စွာနဲ့အကုန်လုံးဝိုင်းပြီးတော့အမျိုးသမီးတွေအကြံဖတ်မှုကိုစန့်ကျင်တော်လှန်ကြရတယ်ဆိုတဲ့သင်္ကေတလို့လည်းဖြစ်ပါတယ်အမျိုးသမီးများဖွဲ့ချုပ်မြန်မာနိုင်ငံကဒီခန်းနာမှာမြန်မာအမျိုးသမီးတွေနဲ့ပတ်သက်တဲ့ဗီဒီယိုမှတ်တမ်းရုပ်ရှင်ကားကိုလည်းပြသခဲ့ပါတယ်အမောင်လန်းတော့တက်မတော်မှာဂုံမှုထိုက်တော့တက်မတော်လို့အမည်ပေးထားတဲ့ဒီမတန်ရုပ်ရှင်ကဟာမြမစစ်တပ်ကလူနည်းစုတိုင်းရင်းသားဒေသတွေမှာအမျိုးသမီးတွေကိုအဓမ္မပြုကျင့်တဲ့ဖြစ်ရပ်တွေကိုရဲကူးထားတာဖြစ်ပါတယ်။ So like after seeing the video in this South Asian Women's Day like I'd like to say that enough is enough ဒီမတန်ကိုကြည့်ပြီးတော့မြမအစ်စိုးရတွေကအမျိုးသမီးတွေပေါ်အကြံဖတ်မှုဟာတကယ်ပဲနာကျင်စရာကောင်းပါတယ်။ဒါကြောင့်သူတို့ရဲ့လူမဆန်တဲ့လုပ်ရက်တွေကိုချက်ချင်းပဲရပ်ပါလို့ကျမကပြောချင်တယ်။ဒီအခြေအနေနဲ့တော့တော်သင့်နေပြီ။ကျမတို့အမျိုးသမီးတွေလည်းအာဏာရှိလာအောင်အတူတကွလက်တွဲပြီးဒီအုပ်ချုပ်နေတဲ့အစ်စိုးရကိုမောင်းထုတ်နိုင်အောင်ကြိုးစားမယ်လို့သူကပြောသွားတာဖြစ်ပါတယ်။အခမ်းအနားမှာအမျိုးသမီးများကိုယ်တိုင်ပြုလုပ်တဲ့လက်မှုပစ္စည်းအပါအဝင်အမျိုးသမီးများအကြံဖတ်မှုနဲ့ပတ်သက်တဲ့ VCD ခွေတွေနဲ့စာအုပ်တွေကိုခင်းကျင်းပြသရောင်းချထားပြီးအကျဉ်းခံနေရတဲ့မြန်မာအမျိုးသမီးပုံတွေကိုလည်းခင်းကျင်းပြသထားတာကိုအခုလိုတွေ့မြင်ရပါတယ်။အိန္ဒိယနိုင်ငံနယူးဒီလီမြို့ကိုရောက်ရှိနေတဲ့မြန်မာအမျိုးသမီးတွေကိုအိန္ဒိယအမျိုးသမီးများအဖွဲ့ကလည်းတစ်ဖက်တစ်လမ်းမှကူညီခဲ့ပါတယ်လို့ဆိုပါတယ်။နောက်ပြီးတော့အခုလိုအရင်အိန္ဒိယနိုင်ငံကပေါ့နော်အမျိုးသမီးဖွဲ့အနေနဲ့လည်းကျမတို့ဒီဒေလီမြို့မှာရောက်နေတဲ့မြန်မာနိုင်ငံကဒုက္ခသည်အမျိုးသမီးတွေပေါ့နော်တိုင်းရင်းသူပေါင်းစုံကိုသူတို့ကအကူအညီတွေပေးပါတယ်။ဘာလဲဆိုလို့ရှိရင်ဒီမှာရှိတဲ့အကြံဖက်ခံရတာတွေဒီမှာအိန္ဒိယမှာရှိတဲ့အိန္ဒိယရဲ့ဥပဒေတွေကိုကင်ပြီးတော့မှဘလိုမျိုးကျမတို့ဖြည့်ရှင်းလို့ရတယ်တိုင်ကြားလို့ရတယ်ကိစ္စတွေနောက်ပြီးတော့ပေါ့နော်ဒီကြားမအခွင့်အရေးနဲ့ပတ်သက်တဲ့issue တွေအဲနောက်ပြီးတော့ကျမတို့တွေအိန္ဒိယအကြံဖက်မှုတွေရောဘလိုမျိုးဖြည့်ရှင်းနိုင်တယ်လဲ။နောက်ပြီးတော့ကျမတို့အကြံဖက်ခံရလို့ရှိရင်ဘယ်စိတ်ယုံတွေကိုဘလိုသွားရမယ်ဘလိုရဲစခန်းတွေတိုင်လို့ရရဆိုတော့အိန္ဒိယဥတွေအကြောင်းတွေကိုလည်းကျမတို့ပြင်ပြပေးတဲ့သင်တန်းတွေကိုသူတို့ကူညီပြီးတော့မှပေးပါတယ်ပေါ့နော်။အဲ့ဒါကျမတို့အများကြီးပဲထောက်ကူပြုပါတယ်။တာဝါရှဒေသနိုင်ငံမှာရှိတဲ့အမျိုးသမီးတွေအကြံဖက်ခံရမှုတွေဟာတူညီတဲ့အချက်တွေဖြစ်ပေမဲ့မြန်မာနိုင်ငံမှာတော့စစ်ဆိုးရကိုယ်တိုင်ကလိမ်မိုင်းဆိုင်ရာစော်ကားအကြံဖက်မှုကိုဖိနှိပ်တဲ့လက်နက်တပွဲပြုလုပ်အသုံးချနေကြောင်းတင်ပြလိုက်ရပါတယ်ရှင်။